ကျွန်တော်အခုပြောရမှာဒါရယ်ခုပြတော့မဟုတ်ပါဘူး။အခုကျွန်တော်ကြောက်ဆိုက်သွားမှာလေ။ဒီပိုင်းကိုခန်းခန်းနန်းနန်းနဲ့တုတ်တန်ကြရဲဆိုတော့ကျွန်တော်ဒီဘဝမှာမှာဘုမမှာမဖြစ်ပါရဲ့။ဒါနဲ့အခုအလှူချမ်းအလှူချမ်းမှာလူထားခဲ့တယ်တန်းထားခဲ့တယ်အလွန်တရာကြည့်ယူတဲ့ရှိပါကောင်ကျွန်တော်လည်းဒီလောက်နဲ့ပြလို့ရတယ်။